မြန်မာစစ်ဆိုးရခေါင်းဆောင်ဗိုလ်ချုပ်မှုကြီးတန်းရွှေဟာမြန်မာတမိုင်းမှာစစ်တပ်ရဲ့အခန်းကဏ္ဍကိုပို့ပြီးတော့ကြီးမားအောင်ဆွမ်းဆောင်နိုင်သူဖြစ်နာမည်ကျန်ရစ်အောင်ကြိုးစားနေပေမဲ့နိုင်ငံတကာလေမာတော့လူခွင့်ရေးချိုးဖောက်မှုနဲ့လူသားမျိုးနွယ်ပေါ်မှာကျွလွန်တဲ့ပြစ်မှုကျွလွန်သူတဦးဖြစ်တမိုင်းတွင်ကျန်ရစ်နေဦးမယ်အကြောင်းသူ့ရဲ့အထောက်ပံ့တွေကိုရေးသားတဲ့ Benedict Rogers ကို Daw Khin Soe Win ကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ You have been authored the book ဘိုးချုပ်မူကြီးတန်းရွှေနဲ့ပတ်သက်ပြီးတော့ကျမတို့မြန်မာတွေအတွက်တောင်မှနောက်ခံအကြောင်းအရာတွေကိုသိမ့်မသိကြတယ်လို့သူဘာတွေဆက်လုပ်မယ်ဆိုတာကိုလည်းခံမှသိခဲ့ပါတယ် Mr. Rogers အနေနဲ့သူမျက်ပတ်သက်တဲ့အချက်လက်တွေကိုဘယ်လိုများစုဆောင်းပါသလဲရှင် Yes, well, obviously it was very hard for me also. မြန်မာစစ်တပ်ထဲမှာတာဝန်ထမ်းခဲ့ဘူးတဲ့သူတွေဗိုလ်ချုပ်ရေးတန်းရွှေငွေရန်ရရှိဘွားကတင်တဲ့သူတွေတက်ခဲ့ဘူးတဲ့သူတွေသူနဲ့တီကျွမ်းခဲ့တဲ့သူတွေစီကရရှိတဲ့အချက်လက်တွေကိုအဓိကစုစည်းခဲ့တာပါဒါတွေမကဘူးနိုင်ငံတကာကတနမန်ကြီးတွေဥပမာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂဒူကိုစလေဟောင်းရော်ဇလီအစ်စမေးတို့လိုနောက်ရန်ကုန်မှာတာဝန်ထမ်းခဲ့ဘူးတဲ့ဗြိတိန်ဩစတ
င်းကမြမအလင်းသတင်းစာဆောင်ရည်ပေါင်းများစွာကိုလည်းကျွန်တော်ကူးကထားပါတယ် How did you သူဟာဘယ်လိုပုံကူမျိုးလဲဆိုတာကိုဒီစာအုပ်ထဲမှာဘယ်လိုများဖော်ပြထားပါလိမ့်ရှင် The main conclusion about his characteristic is သူဘလိုပုံကူမျိုးလဲဆိုတာကိုကောက်ချက်ချရင်တော့သူ့ရဲ့စိတ်မှုတန်တန်အတွင်းမှာရည်မှန်းချက်တွေစွမ်းစက်တမန်လုပ်ရည်ခံရည်တွေထူးထူးကဲကဲနဲ့လူသိအောင်ပြတဲ့လူစားမျိုးမဟုတ်ပါဘူးအများကတော့သူ့ကိုထုံထုံအားကပုံစံနဲ့ပဲရှုမြင်ခဲ့ကြတာပါထက်ထက်မြက်မြက်ပုံစံမဟုတ်ဘဲနဲ့သူ့သိသိနေခဲ့တာကသူ့အောင်မြင်မှုကိုတွန်းအားပေးခဲ့တာဖြစ်ပါတယ်သူဟာအထက်လူကြီးတွေပေါ်သစ္စာရှိတယ်အထက်လူကြီးတွေကသူဟာအစိတ်မရှိဘူးအန်ဒီရဲ့မပေးနိုင်ဘူးလို့သဘောထားခဲ့တာကြောင့်သူထိတ်ဆုံးကိုရောက်ခဲ့တာပါသူအခုကင်ဆွဲထားတာကတော့အာနာပါပဲဘလောက်ကြီးမားတဲ့ဓာတ်ပုံတွေပေးဆက်ရပါစေသူကတော့အာနာကိုဆွဲကင်ထားဖို့စိတ်ပဲမြတ်ထားဖို့ရပါတယ်ဒါကြောင့်ဘလို့တိုက်ခံကိုမလည်းသီးခံမှာမဟုတ်ပါဘူးသူ့ရဲ့လက်အောင်ငယ်သားတွေအနေနဲ့လည်းသူအထက်လူကြီးတွေဘောတစ္ဆာစောင်းစီခဲ့တယ်လို့သူ့ဘောတစ္ဆာရှိသေးချင်တာပါfor the burmese people burmese people are still suffering from anashin unewin ye somwe re ko aku thi khan sa ni ja ya se phit par de aku anashin phit de bojou mu yi tan shwe ye blo amwe myo re ko mya set pi khan sa ja ya me lo khan ma ma le shin well i think from his point of view his legacy will be for example to thai kame amwe ko tu daga amye ne byo ya yin upama ne pi ro ti ka de tamai paw bya chi pi ma bin ni sin la dai သူလည်းမျိုးတော်တည်ခဲ့တယ်ဆိုတဲ့အမွေကိုထားခဲ့မဲ့သဘောပါပဲနောက်တစ်ခုကဒီနေ့ထဲမှာကျင်းပမဲ့ရွေးကောက်ပွဲအစိုးရထဲမှာစစ်တပ်ရဲ့ခန်းကန်တာကြေကြေပြန့်ပြန့်ပေါင်းသူနဲ့သူ့မိသားစုတွေသူနဲ့ပလဲနံပါတ်တဲ့စီးပွားရေးသမားတွေအတွေ့ရှေ့ရေးလုံခြုံစိတ်ချရအောင်အကွက်ချစီစဉ်ခဲ့တဲ့အမွေဖြစ်မဲ့သဘောဆောင်ပါတယ်သူ့ဘက်ကအမြင်မဟုတ်တဲ့ထားခဲ့မဲ့အမွေတွေကတော့ကဘာမှာသူ့ကိုလူခွင့်ရေးချိုးပေါက်ဆုံးအာဏာရှင်တယောက်အနေနဲ့ရှုမြင်ကြမှာပေါ့ဗျာသီယာဇွေးမှုတွေကျူးလွန်တဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ယာဇွေးကောင်တယောက်ဖြစ်နိုင်ငံတကာကမှတ်တမ်းတင်ထားမယ်အမွေတွေဖြစ်မှာပါမြန်မာနိုင်ငံကိုအာရှမှာချမ်းသာဆုံးနိုင်ငံကနေအစင်းရဲဆုံးနိုင်ငံတွေထဲကနိုင်ငံတစ်ခုအဖြစ်ထားရခဲ့မယ်အမွေကိုလည်းစက်ခံကြရမှာဖြစ်ပါတယ်အစိုးရစန့်ကျင်ရေးအင်ဂျီအနွေဆန္ဒပြသူတွေကိုစစ်တပ်ကနှိမ်နှင်းလိုက်ပြီးဗန်ကောက်မြို့တော်အခြေအနေကိုပြန်လည်ထိန်းချုပ်နိုင်ပါပြီလို့ထိုင်းအစိုးရကမေလ20ရက်နေ့မှာကြေညာပါတယ်။ဒါပေမဲ့လည်းရေရှည်တည်ငြိမ်အေးချမ်းတာမျိုးမဟုတ်ဘဲအထီးကယုံတွေလူရဲမှုတွေထပ်ပြီးပေါ်ပေါက်လာမှာကိုဗန်ကောက်မြို့ကန်တွေစိုးရိမ်နေကြပါတယ်။နှစ်လကျော်ကြာဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲတွေအဆုံးသတ်ရေးစစ်တပ်ကအင်အားသုံးနှိမ်နှင်းခဲ့ရတဲ့အခြေအနေတွေနဲ့မိရှို့ဖျက်ဆီးမှုတွေအကြောင်းသတင်းဆောင်မှာကိုမမေငင်းကတင်ပြပေးပါလိမ့်မယ်ရှင်။ဗန်ကောက်မြို့တော်ရဲ့အခြေအနေကိုထင်းသိမ်းနိုင်ပါပြီလို့ထိုင်းအစိုးရကကြေညာတဲ့မေလ20ရက်နေ့မှာတောင်အင်ဂျင်နီဝတ်သူတွေနဲ့ထိတ်တန့်ရင်ဆိုင်တိုက်ပွဲတွေကတော့ကြိုးကြာကြိုးကြာဆက်ရှိနေခဲ့ပါတယ်။အပြင်းထန်ဆုံးမိရှုဖြစ်စီမှုတွေနဲ့လူရဲမှုတွေကတော့မေလ19ရက်နေ့မှာပေါ်ပေါက်ခဲ့တာပါ။စီးပွားရေးအချက်အချာကြာဆုံးနေရာဖြစ်တဲ့ CM စင်တာကစောက်ဦးတချို့မီးလောင်ပြိုကျသွားခဲ့တယ်လို့ဗန်ကောက်မြို့တော်အုပ်ချုပ်ရေးဌာနကကြေညာပါတယ်။
တချို့မျိုးတွေကိုဆန္ဒပြပွဲတွေကူးဆက်သွားပြီးတချို့မျိုးတွေမှာမျိုးတော်ခန့်မှတွေကိုဆန္ဒပြသူတွေကလူစုလူဝင်းနဲ့ပိတ်ထားလိုက်တယ်လို့လည်းရုံမြင့်တင်ကြတွေကပြသပါဗျ။အကြံဖက်တိုက်ခိုက်မှုတွေပြစ်ခတ်မှုတွေဖြစ်ပွားပြီးလူတွေတေဆုံးခဲ့ပြီးတဲ့နောက်အင်ဂျင်နီဝဲဆန္ဒပြသူတွေရဲ့ခေါင်းဆောင်တချို့ရဲစခန်းမှာလာပြီးဖမ်းခံခဲ့ပါတယ်။ဖမ်းခံသူတွေရဲ့ခေါင်းဆောင်တအုပ်
lobby, Dodan, a democracy whom Tisanai Mulu Piovare. Yakai, Tokfai, Han Kauha. General Inji and Niwet Duriha, Time Bigo, Chinchau Nide, a site out rim, Hobabu, General Ha, Tain Lumu River, Tainango, Chede, Anashingo, Mone, Democracy go General Lujinlo, Sanda Piage Jaraba, Akudo, General Lujine, Pisuribe, Chungeja, Ware. မင်္ဂလာမျိုးကန်တွေကတော့မီးလောင်ကျွမ်းမှုနဲ့ဖြစ်စည်းလူရမှုတွေမယုံနိုင်လောက်အောင်ကြုံခဲ့ရတဲ့အတွက်စိတ်မကောင်းဖြစ်နေကြရပါတယ်အခြေအနေကိုထိုင်းဆိုရကထိန်းချုပ်လိုက်နိုင်ပြီလို့ကြေညာလိုက်တဲ့အတွက်ပုံမှန်ပြန်ပြီးသွားလာလှုပ်ရှားဖို့ပြင်ဆင်နေကြပါတယ်ကမေတ္တမအကြာကြီးလေကျွန်တော်တကယ်ကိုစိတ်လည်းမကောင်းဘူးဆိုလဲဆိုရင်လည်းထိုင်းနိုင်ငံကဒီလိုဖြစ်တယ်မကြုံသေးပါဘူး
Thai Anabainu ya pyo ba de. Sanabya du amya su ga sin yin da le tama ri phit ba de. Thuru ga Thai win ji chou apise wei cha chi wa nout twet pe bo ne ywe kaw pwe amyan song chin ba pe bo taung so kha ja da ba. Yaru ga phe sha khan kha ya pi pi ba ma tain shaung ni de win ji haung tax sin shana wat ga di sanabya du ri ko ngwe che thauk ban tha le lo Thai so ya ga swet swet ba de. When you show how texting Shana Wat and Nene, two poor chamatari bidango, Majaka, and Machin, two next when we scap your aluma, hopulule, times we are back up your suit tabare. Bengal Mugan Rigaro, Sanabia Wedding would name him be a chain ego, so ya pecka, tinchu like daha, ye she yin yan ye, disoulin and amuro, mahopu soupy, so ye nijavare. Now the jay, Sanabia Wedding, a jampemuri, Luya Muri jow, see why you lung and repesima ule, so ye puman.